ကဆုံဟူသောစကားသည်ကိုယ်သည်ရေကိုဟော၏ဆုံကစီးစင်းခြင်းစုံစင်းခြင်းတွန်းလောင်းခြင်းကိုဟော၏စူဖွားပွင့်ဆန်းဤလေးတံမှတ်ရန်ကဆုံလာပြည့်ညိဟူ၍လေအခေါ်ဝေါ်ရှိကြပြီဗျာဒိတ်ဖွားမြေဘောရီပင်စံဝင်နိဗ္ဗာန်နန်းလို့လေအခေါ်ဝေါ်ရှိကြပါတယ်ဖះလောင်းတော်သူမေရယတိဟာဤဗဒ္ဒကဘာမှာလေးစုမြောက်ဂေါရမဖះဆန်စစ်ဖြစ်လိမ့်မယ်လို့ဒီပင်ကရာမြတ်စွာဘုရားထံဖះစုပန်ပြီးဗျာဒိတ်ခံယူခဲ့တဲ့နေ့ဟာလေကဆုံလာပြည့်ညိဖြစ်ပါတယ်ဂေါရမဘုရားလောင်းတော်တိတ်တထမင်းသားဖွားမြင်တော်မူတဲ့နေ့ဟာလေမြန်မာတက္ကရာ68ခုကဆုံလာပြည့်ညိဖြစ်ပါတယ်ဂေါရမဘုရားလောင်းတော်ဘောရီပင်အောက်မှာဖះစင်စစ်ဧကန်ဖြစ်တဲ့နေ့ဟာလေမြန်မာတက္ကရာ103ခုနှစ်ကဆုံလာပြည့်ညိပဲဖြစ်ပါတယ်ဂေါရမဘုရားရှင်ပြိဋိနိဗ္ဗာန်ဆန်တဲ့နေ့ဟာလေမြန်မာတက္ကရာ148ခုကဆုံလပြည့်နေ့ပဲဖြစ်ပါတယ်။ဒါကြောင့်ကဆုံလပြည့်နေ့ဟာဗုဒ္ဓဘာသာဝင်တို့အတွက်အထွတ်အမြတ်ထားရာနေရူးနေမြတ်ကြီးပဲဖြစ်ပါတယ်။ဒါကြောင့်မို့ကဆုံလပြည့်နေ့အခါသမယမှာမြန်မာပြည်သူပြည်သားများအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်။